တဲ့တော့ဖះအိမ်မှာဖះရှိခိုးတာတော့မိပိုင်းလေးထုံးပြီးတော့မအလောက်ကြီးရှိခိုးကြမလို့ပါဘူးစီမီလေးထုံးပြီးတော့ပဲရှိခိုးကြတာပါကိုရဲ့ရင်ဘတ်ထဲကိုလည်းသူတို့ရောက်တယ်လို့သူတို့ရဲ့ရင်ဘတ်ထဲကိုလည်းကိုရောက်သွားပြီအဲ့လိုဖြစ်နေတယ်အဲ့လိုဖြစ်နေဟာဖះတင်ရအောင်တော်ဝင်ယုံကြည်တာလဲပါလို့ယုံကြည်မှုရှိမှလည်းကိုကိုွယ်လို့ရတယ်ကိုကိုွယ်ရဲ့အလျောက်လည်းယုံကြည်တယ်ယုံကြည်တဲ့အပေါ်မှာလည်းဒီဒိဋ္ဌန်တွေကိုလည်းဒါယူတွတ်တယ်ဒိဋ္ဌန်တွေနဲ့ပတ်သက်ပြီးတော့လည်းအများကြီးလေ့လာပြီးတော့မှလည်းကိုကိုတိုင်းလည်းလုပ်ဖြစ်တယ်အလျားကြတော့လေကိုယ့်ရဲ့ယုံကြည်မှုပုံမှာမူတည်တာဖြစ်တဲ့အတွက်ဘာလို့ပဲလုံးလုံးစိတ်ထဲမှာဒီဇိုင်းမဲ့မဲ့လုပ်ဖို့တော့လိုတယ်။နောက်ပြီးတော့ခါကြတော့ကိုကဒါနဲ့မှဒီအဋ္ဌံလုံးမှအောင်မြင်မယ်လို့ထင်နေရဆိုရင်တော့ဟာရာခိုင်နှုန်းကဟိုအပြည့်တော့မဟုတ်ပေမဲ့ဒါ90ရာခိုင်နှုန်းတော့သက်ဆိုင်နေပေါ့နော်။အဲ့ခါကြတော့ဒီဘာသာရေးလုပ်ရင်ရမယ်။ဘာသာရေးလုပ်ရင်အဲထမင်းမငတ်ဘူးပေါ့နော်။အဲ့လိုမျိုးယုံကြည်ထားတဲ့သူအနေနဲ့ကလည်းသူတည်တကယ်လုပ်သလား။ဒီအဋ္ဌံတွေတကယ်လောက်တာလားဒီရဲ့အဋ္ဌံပုံမှာတီလာတွေတကယ်ပြည့်စုံကလားတကယ်တီလာတွေနဲ့ကျင့်ဝတ်တွေနဲ့ပြည့်စုံနေဆိုရင်တကယ်အဆင်ပြေမှာပါတကယ်အောင်မြင်မှာပါအဲအဲ့ရခံယူမှုယုံကြည်မှုပုံမှာအတိုင်းကိုသွားမှာပါအဲ့လိုလေးရှိပါတယ်ဟုတ်မယ်ဆိုရင်ယင်ထဲမှာဖျားတည်နေရလို့ပဲပြောမယ်အခုအလုပ်တွေအရန်ရှုပ်တယ်ငါဒီနေ့လုံးရှုပ်တယ်အရန်ပင်ပန်းနေဆိုပြီးတော့ထိုးအိတ်သွားတာမရှိဘူးဒီနေ့တနေ့ကုန်လုံးဒီအဋ္ဌံလေးကိုရွတ်ဖက်နေရမရွတ်ရသေးဘူးဆိုရင်ကို့မှာအတခုလုံးနေတယ်လို့ပဲအဲ့ဒါလုံးဝဟိုဒီအထုံပါနေရပေါ့နော်တက်ဝင်ယုံကြည်မှုပုံမှာအများကြီးကိုယ့်ရဲ့စိတ်ကသူ့ဟိုလုံနေတဲ့အပေါ်မှာအများကြီးအများယုံကြည်မှုထားရတယ်ဆိုတာသိတာတယ်နောက်တစ်ခါကျတော့တခုခုလုံနေတယ်လို့ခံစားရတာအဲဝမ်းမပြူရသေးဘူးဆိုရင်ဒီနေ့မလုံနေကြရွတ်ဖက်နေကြမရွတ်ဖက်ရသေးဘူးဆိုလို့ရှိရင်ဘလောက်ပင်ပန်းပင်ပန်းအဲ့ဒါတရင်တို့လည်းထပြီးတော့လုံတာပဲမှန်ပါတယ်ဒါကလေဟိုဖျားရှင်ရှင်မှာပဲဖြစ်ဖြစ်အခုဆိုခီးသွားနေတယ်ဟိုတဲတဲတဲ့အချိန်ခါမှာပဲဖြစ်ဖြစ်ဆိုရင်ဒီဝစ်စုံလေးကြေးစီလဲပါတယ်ပတိလဲပါတယ်ခေါင်းလောင်းလဲပါတယ်ရွတ်ဖက်တရေဆယ်နေကြပေါ့နော်ဒီဂါထာကြီးခုံတော်ကြီးစောက်တီအမြဲတမ်းပါတယ်အဲ့ဒါတွားလျာနေခါတိုင်းမှာပါတယ်တကယ်တူတူနေတဲ့သူတွေတိကြပါတယ်ပြီးတော့ဒီဝတ်စုံဝတ်တယ်ဆိုတာလဲကိုယ့်ရဲ့သဒ္ဓါတရားပေါ့နော်ကြီးညိုမှုသဒ္ဓါတရားအားပေါ့နော်ကိုကဒီဝတ်စုံလေးနဲ့ဝတ်ပြီးတော့မှတိတိချာချာတသက်ရေချိုးအချိန်မညစ်နဲ့လို့ရှိရင်ရေချိုးတယ်တန့်စင်တဲ့ခန္ဓာကိုတန့်စင်ပြီးတော့မှဒီယောဂီဝတ်စုံကိုဝတ်ပြီးတော့မှဘုရားရှင်ရှိမှာဒီယောဂီဝတ်စုံကနေရာတခါကြီးဝတ်တဲ့ဝတ်စုံမဟုတ်တဲ့အတွက်ဖះဝတ်ပြုတဲ့အခါမှာကိုယ်အတွက်တီးတဲ့ဝတ်စုံကိုယ်အတွက်ကြည်ညိုရတဲ့ဝတ်စုံဆိုပြီးတော့မှသဘောထားပြီးတော့မှကိုယ်အဋ္ဌံလေးနဲ့ကိုယ်လုပ်တာအဲ့ဒီအတွက်အိမ်မှာရှိခိုးလဲဝတ်ဖြစ်တယ်ဖះကြောင့်သွားမှအညိုအဖြူဝတ်တာမဟုတ်ပါဘူးအဲအဲ့ဟာအဲ့မိဘန်းထိုးလာဆိုတဲ့ကိစ္စနဲ့အဲ့ဒါလေးကလေအဲ့ပုံလေးကတင်လိုက်တာအဲ့ဒါတဆင်းရိုက်တဲ့ဆင်းလေးတစ်ခုပါတဆင်းရိုက်တဲ့ဆင်းလေးတစ်ခုမှအဲ့ဇက်ဝင်ခန်းလေးကိုပဲဒါတင်ဖြစ်သွားတာအမှန်တကယ်တော့ဖះအိမ်မှာဖះရှိခိုးတာတော့မိပိုင်းလေးထုံးပြီးတော့မှအလောက်ကြီးရှိခိုးကြမလို့ပါဘူးစီမီလေးထုံးပြီးတော့ပဲရှိခိုးကြတာပါဒါလည်းအိတ်ခမ်းထဲမှာအပြင်ဆိုတော့အပြင်မှာဟိုလူတွေစုညံနေအိမ်ရမိသားစုတွေစုညံပေါ့ဖះတရားလုံးနေတဲ့သူအာမနာဘူးပေါ့ကိုကအဲ့ဒါကိုထွက်ပြီးတော့မှပြောမယ်ဆိုတဲ့အခန်းလေးဟဲ့လားအိမ်ရပေါ့မှာရှိခိုးနေနေတယ်မှာအတန်နေစုနေရဲဆိုပြီးတော့မှအဲ့အိတ်ခမ်းလေးကိုဒါရိုက်ကူးရေးနေရမှာပါဟုတ်သူကတော့မသိဘူးလေမသိတဲ့သူကတော့မသိတဲ့လျောက်ထင်မြင်ကားဆက်တင်မျိုးစုံနဲ့ဒါမှန်ကြမှာပဲတကယ်တမ်းကတော့အဲ့ဒါဆက်ဝင်ခန်းလေးတစ်ခုပါအဲ့ဒါကိုပဲရိုက်တင်ထားပါမသိတဲ့သူတွေကတော့မသိတယ်လို့မှန်းတဲ့ပုံမှာသူတို့လည်းအပြစ်ပြောလို့မရအဲ့ဒါလေဟိုအောင်မြင်တယ်မအောင်မြင်ဘူးဆိုတာကြီးကလေတကယ်ရတယ်အဲ့ဒီအပေါ်မှာကြည့်ပြီးဆုံးဖြတ်လို့တော့မရအောင်ဒါပေမဲ့လူတွေရဲ့ရှင်ဘတ်ထဲလူတွေရဲ့အုံနောက်ထဲကိုကိုကအချိန်ပြည့်ရောက်သွားတာဆိုတာကြီးကတော့တော်တော်လေးကိုကိုကတော့လူရောမလဲအံ့ဩတယ်ပေါ့နော်ပြောခါကြတော့လေဘာဖြစ်လို့ငါအကြောင်းကြီးကိုတစ်ချိန်လုံးလူခေါင်းနဲ့ရောက်နေရလဲလို့တော့အဲ့လိုမျိုးတော့ဖြစ်သွားတယ်ပေါ့အဲ့လိုပီတိဖြစ်တာတက်လေးကိုတို့တနာတာတို့တနာတာအခုဆိုအချိန်ကုန်တယ်ဘီကုန်တယ်ပြောရလေအားလုံးအစဉ်ပြေနေကြတဲ့အနေထားမဟုတ်ဘူးဒါပေမဲ့ဒီရဲ့အပေါ်မှာရအောင်အတင်းကိုစိတ်ဝင်စားပြီးတော့အတင်းကိုပေါ့နော်ဝေဖန်ပေးတဲ့အတွက်အားလုံးကိုတော့ကျေးဇူးတင်တယ်ဝေဖန်ပြီးတာကောင်းတာဝေဖန်တာမကောင်းတာဝေဖန်တဲ့သူတွေရောအလုံးကျေးဇူးတင်တယ်ဘာလို့လဲဆိုတော့ကိုကရှေ့ဆောင်အလုပ်လုပ်သွားမယ်သူဖြစ်တဲ့အတွက်ဒီရဲ့အလုပ်ပေါ်မှာစိုးခြင်းကောင်းခြင်းဆိုတာဒီလိုဝေဖန်တဲ့သူတွေရှိမှလည်းကိုလည်းဒါဝေဖန်ပိုင်းခြားလို့ရတယ်အဲ့အတွက်ကျေးဇူးတင်ပါတယ်ကိုရဲစားလေနေ့တိုင်းလို့ဟိုမြေတားတုတ်ကအမြဲတမ်းရွတ်တယ်အဲ့အတွက်ကိုဟိုကိုချစ်တဲ့သူရောမုန်းတဲ့သူရောဗောနော်ဝေဖန်တဲ့သူတွေရောအားလုံးကိုတော့မြေတားပုတ်ပေးနေရပဲအဲ့လိုမြစ်တာပုတ်လို့လားမသိဘူးဘာအလုံးလုံးတဲ့ပုံလေးတစ်ခုတင်လိုက်လဲအထူးဆန်းနေဖြစ်ပြီးတော့မှအားလုံးရဲ့ရင်ဘက်ထဲတွေရောက်နေရဲ့မြစ်တာပုတ်တဲ့အကြောင်းလားတော့မသိဘူးအခုလက်တလောသူတို့ရေးနေကြတဲ့မတ်အတိုင်းဆိုရင်တော့အပြန်အလှန်လို့ပဲပြောရမယ်ကိုယ့်ရဲ့ရင်ဘက်ထဲကိုလည်းသူတို့ရောက်တယ်လို့သူတို့ရဲ့ရင်ဘက်ထဲကိုလည်းကိုရောက်သွားပြီအဲ့လိုဖြစ်နေတဲ့အလေးဖြစ်နေဟာအဲ့ဒါလေးကတော့ဟိုမနှိုင်းရှင်ပါနဲ့လို့ပဲပြောရှင်
မနိုင်ရှင်မနဲ့ဆိုတာတခြားတော့မဟုတ်ဘူးကိုယ့်ရဲ့စိတ်ကူးကိုယ့်ရဲ့အတွေးတွေနဲ့သူတစ်ပါးကိုနှိုင်းရှင်တာကအမှန်တရားမဖြစ်နိုင်ဘူးနောက်တစ်ခုကသူတစ်ပါးရဲ့အနေအထားကိုကြည့်ပြီးတော့မှကိုယ့်ရဲ့အတွေးတွေကိုအချိန်မကုန်ပါစေနဲ့ကျွန်တော်ကဝေဖန်လို့ပြောတာမဟုတ်ဘူးတကယ်သူများအတွက်နဲ့အချိန်မကုန်ပါနဲ့ပြီးတော့ကိုကိုတိုင်းကလည်းကိုယ့်ရဲ့အတွေးတွေမှာကိုကိုတတ်မှုရှိအောင်မနေပါပြီးတော့ခါကျတော့နှိုင်းရှင်တာတို့အမုန်းပွားတာတို့အရန်ပင်ပန်းပါတယ်အချိန်ကုန်ပါတယ်အဲ့ဒါလေးပဲပြောချင်ပါတယ်ရှင်